ရွေးကောက်ခံသမ္မတဂျိုးဘိုင်ဒန်ဟာအမေရိကန်နိုင်ငံရဲ့46ဦးမြောက်သမ္မတဖြစ်ဇန်နဝါရီလ20ရက်ကကျန်းသစ္စာကြေညာခဲ့ပါပြီ။ခုလိုမျိုးအမေရိကန်သမ္မတဖြစ်ကျန်းချိန်ခဲ့ပြီးတဲ့နောက်ဘိုင်ဒန်ကပြည်သူတွေစီးလုံးညီညွတ်ချက်ရေးအတွက်အဓိကတိုက်တွန်းပြောဆိုသွားခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ပတ်အကြာတုန်းကလူအုပ်စုတစ်ခုကကွန်ဂရက်အဆောက်အအုံကိုဝေစီးပြီးဘိုင်ဒန်ရဲ့ရွေးကောက်ပွဲအနိုင်ရမှုကိုပြက်ပြယ်စေဖို့တိုးပန်းခဲ့တဲ့ဖြစ်စဉ်နောက်ပိုင်းအခုခါသမ္မတဖြစ်ကျန်းချိန်ခဲ့တဲ့ဘိုင်ဒန်ကနိုင်ငံမှာကြီးမားတဲ့စိတ်ဝမ်းကွဲမှုတွေကိုပြေပျောက်စေဖို့ပောင်းလို့ဆောင်သွားမှာဖြစ်ပြီးဤတွင်အစွန်းရောက်ဝါဒပေါ်အနိုင်ယူသွားမယ်လို့ကြေညာသွားခဲ့ပါတယ်အလွန်အေးမြပေမဲ့နေတာတဲ့နေ့မှာကက်ပီတယ်လွတ်တော်အဆောက်အအုံမှာဘိုင်ဒန်ကအမေရိကန်ရဲ့46ဦးမြောက်သမ္မတဖြစ်ကျင်းပခဲ့ပါတယ်ဆိုပါကက်ပီတယ်အဆောက်အအုံကတော့လွန်ခဲ့တဲ့ဇန်နဝါရီလ6ရက်ကလူအုပ်စုတစုရဲ့စီးနင်းမှုနဲ့ကြုံတွေ့ရခဲ့တာပါဒီမိုကရေစီကတန်ဖိုးကြီးပါတယ်ဒီမိုကရေစီကကျိုးပြက်လွဲပါတယ်ပြီးတော့အခုချိန်မှာတော့ကျွန်တော်ရဲ့မိတ်ဆွေတွေကိုပြောချင်တာကဒီမိုကရေစီကလွှမ်းမိုးနိုင်ခဲ့ပြီဆိုတာပါလို့ဘိုင်ဒန်က National Mall ရှေ့မှာပြောသွားခဲ့ပါတယ် National Mall ကတော့လက်ရှိချိန်မှာလုံခြုံရေးအထူးတင်းကျပ်ထားတာကြောင့်ပြင် COVID-19 ကပ်ရောဂါကြောင့်လူသူမရှိသလောက်ဖြစ်နေခဲ့ပါတယ် COVID-19 ကပ်ရောဂါကိုတော့၎င်းအနေနဲ့မဆိုင်မတွရင်ဆိုင်ကိုက်ပဲဖြေရှင်းသွားမယ်လို့လည်းဘိုင်ဒန်ကကြေညာသွားခဲ့ပါတယ်thinking not of power အနည်းနဲ့အပြားခြေလက်နဲ့မျိုးပြကွန်ဆာဗေးတစ်နဲ့လစ်ဘရယ်တို့အကြားပဋ္ဌာန်းအတုမှုကိုဖြစ်စေတဲ့ရိုင်းစံတဲ့တိုက်ပွဲတစ်ခုကိုကျွန်တော်တို့အဆုံးသတ်ရပါမယ်ကျွန်တော်တို့ရဲ့နှလုံးသားတွေခက်တံမှကြောက်စီမဲ့အစားကျွန်တော်တို့ရဲ့စိတ်နှလုံးကိုဖွင့်ချမယ်ဆိုရင်အနည်းငယ်သောတိခတ်မှုနဲ့နှိမ့်ချမှုကိုကျွန်တော်တို့ပြသမယ်ဆိုရင်ဒါကိုကျွန်တော်တို့လုပ်နိုင်ပါတယ်ကျွန်တော်တို့ဟာတခြားသူတွေရဲ့နေရာမှာကိုယ်တိုင်ဝင်ခံစားပြီးနားလည်စာနာပေးလို့စိတ်ရှိပါတယ်ကျွန်တော်တို့ဟာအကြောက်တရားမရှိဘဲမျှော်လင့်ချက်ရှိတဲ့စိတ်ဝမ်းကွဲမှုမရှိဘဲစီလုံးညီညွတ်မှုရှိတဲ့အမောင်တို့မရှိဘဲအလင်းရောင်ရှိတဲ့အမေရိကန်ဇာတ်ကြောင်းတစ်ခုကိုအတူတကရေးသားကြပါမယ်။ယဉ်ကျေးမှုဂုဏ်သိက္ခာရှိမှုမေတ္တာထားမှုကုစားမှုနဲ့ကျေနပ်မှုတို့ရှိတဲ့ဇာတ်ကြောင်းတစ်ခုပေါ့ဒါပေမဲ့ထရမ့်ကတော့သူဟာရွေးကောက်ပွဲမှာမတရားသဖြင့်အရေးနှိမ်ခဲ့ရတယ်လို့မှားယွင်းစွာပြောခဲ့ပြီးကက်ပီတယ်အဆောက်အအုံကိုလူအုပ်စုဝင်စည်းမှုမတိုင်ခင်ကသူ့ရဲ့ထောက်ခံအားပေးသူတွေကိုအားပေးအားမြောက်လုပ်ခဲ့ပါတယ်အဲ့ဒါအပြင်ထရမ့်ဟာသူ့ရဲ့နေရာဆက်ခံသူရဲ့ကြမ်းကြိမ်ပွဲကိုတက်ရောက်ဖို့ညှဉ်းဆန်ခဲ့ရင်152နှစ်သက်တမ်းရှိတဲ့ဆင်လာကိုချိုးဖျက်သွားခဲ့ပါတယ်ဘိုင်ဒန်ကတော့ထရမ့်ထောက်ခံသူတွေကိုပါမေတ္တာရက်ခံဖြောင်းဖျားသွားခဲ့ပြီးပြီးခဲ့တဲ့၄နှစ်အတွင်းလူစုအယူဝါဒနှချမ်းကွဲမှုတွေကြီးကြီးမားမားဖြစ်ခဲ့တဲ့နောက်ပိုင်းအခုသူ့လက်ထက်မှာတော့ဘက်ပေါင်းစုံကိုနားထောင်ပေးသွားမယ်လို့ဘိုင်ဒန်ကကတိပြုသွားခဲ့ပါတယ်